ကမ္ဘာတရံမြင့်ဆုံးပလင်းထဲကစားတဆောင်ကိုအော်စတြေးလျနိုင်ငံမှာရှိတဲ့လူသူအယောက်ပေါက်နေတဲ့ကမ်းခြေမှာတောင်းတင်နေတာကိုတွေ့ရှိခဲ့ပါတယ်။ပတ်မြုပ်ခံတန်ယာအီမန်ဟာဝက်ရှ်ကမ်းခြေမှာတဝက်မြုပ်နေတဲ့ပလင်းကိုဇန်နဝါရီလကကမ်းခြေမှာအမှိုက်လိုက်ကောင်းရင်တွေ့ရှိခဲ့တာဖြစ်ပါတယ်။ပလင်းရဲ့မူလစင်းမြစ်ဟာပြီးခဲ့တဲ့69ခုနှစ်ကရေစီးကြောင်းတွေကိုနားလည်လာအောင်နဲ့အချိန်တိုနဲ့ခီးပေါက်တဲ့ရေလမ်းကြောင်းတွေကိုခြောက်ဖွေဖို့ဆန်းသက်မှုတွေကိုအမြောက်များပြုလုပ်ခဲ့တဲ့ဂျာမနီနိုင်ငံကဖြစ်ကြောင်းရှင်းပြခံတွေ့ရှိခဲ့ပါတယ်။အဲ့ဒီပလင်းကိုဂျာမနီရွက်သင်္ဘောပိုလာကနေပြီး1986မှာပင်လယ်ထဲကိုမျောခဲ့တာဖြစ်ပါတယ်။ပလင်းထဲမှာ6လတစုံပါဝင်ပြီးတင်မော့ကရင်ကနေဆွဲကိုအော်ဒီနေအမှတ်တွေနဲ့တင်မော့နာမည်တွေကိုရေးသားထားပါတယ်။ The fact it had so much information in ink on the note we were able to compare that directly. မင်းနဲ့ရေးထားတဲ့အချက်လက်တွေအများကြီးပါပါတယ်။မဆူစာကိုပေါ်လာကြတဲ့မှာဖော်ပြခဲ့တာနဲ့နိုင်ရှင်ခဲ့ပါတယ်။မူလဝါဒကြတဲ့မှာပါတဲ့လက်ရေးနမူနာတွေကိုစစ်ဆေးပြီးတော့လက်ရေးတစ်ခုတည်းဖြစ်ကြောင်းအတည်ပြုခဲ့ပါတယ်။ဒါကြောင့်ပေါ်လာတင်မော့ကကပတိန်ဒိမန်ကဒီတင်းစကားကိုရေးခဲ့ပြီးပလင်းငယ်လေးတဲ့ထက်ကပင်လယ်ထဲကိုမျောခဲ့တာဖြစ်နိုင်ပါတယ်ပြီးတော့သူကပလင်းမျောခဲ့တယ်ဆိုတာကိုဂျာနယ်ထဲမှာရေးသားခဲ့တာဖြစ်နိုင်ပါတယ်ဒါကြောင့်အရန်ကိုစမ်းကြည့်ပါတယ်ဒီလိုမျိုးစနစ်တကျလုပ်တာမျိုးကိုဘယ်တော့မှမတွေ့ခဲ့ဘူးပါဘူးဂျာမန်တွေကလည်းဒါတွေကိုပထမဆုံးရှာဖွေတွေ့ရှိမှုအဖြစ်လက်ခံကြပါတယ်သူတို့ရဲ့မှတ်တမ်းတွေကိုရရှိဖို့ခက်ခဲတာကြောင့်ရုံနိုင်စရာအကြောင်းမရှိဘူးလို့သူတို့ကပြောပါတယ်ပါတယ်ပလင်းကိုရှာတွေ့သူဟာပလင်းတွေ့ရှိခဲ့တဲ့နေရာနဲ့ဘယ်ချိန်မှာတွေ့ခဲ့တာလဲဆိုတာကိုအမေးအမြန်းခံခဲ့ရပြီးလမ်းညွန်ချက်တိုင်းဂျာမနီနိုင်ငံဟမ်ဘက်ရေတက်လေးလာရေးစကန်ကိုပြန်လည်အနှံ့သွားဖို့ဒါမှမဟုတ်အနီးဆုံးကောင်စီဝင်ရုံးကိုပေးရသွားမှာဖြစ်ပါတယ်။ရှာဖွေမှုတွေကိုနောက်ဩစတြေးလျပြတိုက်ကလုံဆောင်ခဲ့ပြီးမှတ်စုမှာပါတဲ့လက်ရေးလက်သားကိုမိုးလေဝသဂျာနယ်နဲ့နှိုင်းချင်ခဲ့သလိုကပရင်ပေါ်လာရဲ့လက်ရေးဖြစ်ကြောင်းဖော်ထုတ်နိုင်ခဲ့ပါတယ်။